17ရက်နေ့2021ရက်နေ့ညနေ 3:50 ပါရှင်။အဲ့ဒီအချိန်ကမှပေါ့သူတို့ကတော့အမှန်တရားတော့ဆရာဝန်တွေကိုအမှုထားနေတာပေါ့။ဆရာဝန်တွေကိုဖမ်းမယ်ဆိုတဲ့ရည်ရွယ်ချက်ရှိတယ်။ဒီအဒီဒေတာမှလည်းပဲသူတို့ကဒီဒေတာလူတွေမထကြအောင်လို့နှိမ်နှင်းချင်နေရည်ရွယ်ချက်ရှိတော့ညာ။အဲ့ဒီကအချိန်ကမှခေါင်းဆွဲလူနာတယောက်လာတော့အဲ့လူနာကိုချုပ်နေတဲ့အချိန်မှာအဲစခန်းမှုကျမတို့လည်းဒီလိုစခန်းမှုကိုကနာကနေပြီးတော့အရင်ကနေရောက်လာတာရောက်လာပြီးတော့အဲကျမကလည်းအရင်တော့ကလည်းသူကြီးကငါပြနေကြသူကအရင်တော့အချိန်တော်ရေးလဲလာတာငါ7နာရီတစ်ချက်လဲသူကလေးလေးကလည်းရင်ကျက်လို့ဆိုအဲ့လိုမျိုးလာပြနေကြဆိုတော့ခုလည်းသူကြီးကငါပြရတဲ့ထင်လို့ကျမတို့ကအော်အေးဆရာဘာဖြစ်လဲဆိုတော့အချုပ်နေတယ်လည်းစကားပြောတယ်အဲ့တော့သူကရွာတဲ့အထက်ကတည်းကဆရာနဲ့ကားပြောချင်လို့လိုက်ခဲ့ပါတယ်။အဲ့လိုအထက်ကလည်းရဲ့ပါတဲ့ခါကျတော့ဆရာကဟောမဟုတ်ဘူးဗာပြောမှလည်းပြောချင်ကျမနဲ့ကျွန်တော်နဲ့ဒီလိုလာပြောခါညာပြောတာပေါ့နော်။အဲ့ခါကျတော့ကျမသဘောပေါက်သွား။သဘောပေါက်သွားတော့ကျမအနောက်ကိုဖုန်းလေးပါတောင်းယူတော့သူကအဲ့ဒါတီလဲတီရောအတင်းသူ့ရဲ့ရဲတွေအမလက်နက်ကန်ရဲတွေရဲတယောက်တို့လို့ရှိရင်ရဲအုပ်ထုတ်တောင်မဟုတ်စစ်သားအုပ်ထုတ်ဆောင်ပါတာစစ်သားပြုပုံများ။အာ9ယောက်6ယောက်လောက်ကရောက်လာပြီးတော့ဗီဒီယိုဖိုင်ရှိရလေ။အာ9ယောက်6ယောက်လောက်ရောက်လာပြီးတော့အတင်းဝိုင်းဆွဲကြ။ဟိုတောင်းတောင်းမုံမခေါ်သွားတာလည်းမဟုတ်ဝရမ်းနဲ့ပါတာမဟုတ်ဘဲနဲ့အတင်းကိုလူတို့ကိုဖမ်းတယ်လို့မျိုးအတင်းဝိုင်းဆိုပြီးတော့ခေါ်သွားကြတာရှင်ပြီးတော့ဆက်ကြပြန်ဖို့မယ်ဗျပြီးရင်စကားပြောပြီးပြန်ဖို့မယ်ဆိုရင်အဲ့ဒီသူတို့ရဲ့စကားတွေကလည်းဘယ်တော့မှခတိမတည်တယ်လို့ရှင်အခုတော့နှစ်ပတ်ကြည့်သွားပြီဘယ်နာဖမ်းလို့ဖမ်းမယ်မသိဘာကြောင်းရောက်မယ်မသိဘာမှုနဲ့စွဲမန်းလည်းမသိအဲ့လိုတွေမတရားနိုင်ကျင်နေဟုတ်ကဲ့ဆရာမဟိုဆရာမဆရာက CDM လုံးနေတဲ့အတွက်ဟိုသူတို့ကသဘောကတော့အဲ့သဘောပေါ့ဟုတ်တယ်အဲ့သဘောပဲအဲ့တော့ CDM ဆိုတာအမှုစွဲလို့မရတော့တက်ချင်တဲ့ပုံမတွေကတက်နေမှာပဲဟုတ်ကဲ့ဆရာမလက်ရှိကြတော့အခုဒီခေါ်သွားပြီးတဲ့နောက်ပိုင်းပေါ့နော်ဘလိုမျိုးတွေဟိုပြန်ပြောတာတွေဟိုကြားရလဲဟိုဆွေးဟိုစကားပြောရတာတွေရှိလားအဲ့အချိန်တွေကဒီကြားကလာအချိန်တွေကဘလိုရှိလဲဆရာမအဲ့ဒါတွေကစကားလည်းမပြောရဘူးသူတို့မေးလိုက်ရင်လည်းသူတို့မသိဘူးဆိုတာကြီးပဲအထက်အမေရကြီးပဲအကောင်လုံးကအခုတွေမှာအခုချိန်မှာတုံးအပြီးတော့နားမကြားတဲ့လူတွေဖြစ်နေကြတာသူတို့မှပြောရေးဆိုပွဲသူတို့ပတ်သက်ပိတ်ထားကြတယ်ပြောလိုက်လေအလေးညာစကားကြည့်တယ်လေဒါတော့မမှန်ဟုတ်ကဲ့ဒီနေ့ရုံထုတ်သွားတယ်လို့သိရပါတယ်ဆိုတော့ဆရာဒေါက်တာပြည့်ဖြူနိုင်ကိုဘယ်လိုရုံထုတ်သွားရလဲအာမခံရရှိမှုနေရရှိမှုအဲ့ဒီအနေထားကရောဘယ်လိုရှိပါသလဲဆရာမဟောပါလေသူတို့ကကြောက်အာမခံမသိဘူးပေါ့နော်တဘာဝဘေး25တဘာဝဘေး25ကဒီမချွေးနေရပြောပို့ပေးလို့ရတယ်ပေါ့နော်သူတို့ဥရီပုံမှဟိုလားဒီကိုခွန်နဲ့လေဒီကိုခွန်နဲ့ဆိုလို့ရှိရင်ပြီးလို့ရတယ်တဲ့ဆရာကနှလုံးရောဂါလည်းရှိတဲ့ခါကျတော့ပြီးလို့ရတယ်လို့ပြောတယ်။အဲ့ဒါနဲ့တရားသူမြို့နယ်တရားသူကြီးကတော့ပြီးလို့မရဘူးဆိုပြီးတော့အကြောင်းပြချက်ကတော့တရားသူတက်တီတီကိုမဆက်ရသေးလို့ပြီးလို့မရဘူးဆိုပြီးသူကအေးချလိုက်တယ်ပေါ့နော်။ဒါပေမဲ့အနန္တကြီးကတော့မဆိုင်ဘူးတဲ့တရားတရားခွင်မှာတက်တီတီကိုမဆက်ရသေးလို့ဆိုပြီးတော့ပေးချလို့မရဘူးပေါ့နော်။ဘယ်လိုလျှောက်တာလဲပြချလိုက်တယ်တဲ့။ပြီးတော့ထူးခြားတာကဆရာနဲ့ကျမစကားပြောလိုက်ရတဲ့ခါကျတော့ဆရာကကျမပေးလိုက်တဲ့သူဟဲ့ဒါတွေလိုချင်ပေးမယ်ဆိုတော့နှလုံးသေးတွေလိုချင်တယ်တဲ့။ဆန်ဟိုတနည်းကပေးလိုက်တယ်လေဆိုသူစီကိုသေးတယ်မရောက်ဘူးတဲ့အာစကန်တောင်းဝင်ယူပြီးတော့ပို့ပေးရတယ်ရဲစကန်ကိုကျမစီအင်းကြီးထုတ်ပြီးနဲ့စီတွေနဲ့ထည့်ပေးလိုက်တာပေါ့အဲ့စီတွေကိုသူတို့ယူထားလိုက်တယ်ထင်တယ်ဆရာစီပြက်တာတော့နှစ်ပတ်ရှိသွားပြီပေါ့ဆရာမအဲ့ဆိုဒီနေ့ဆရာနဲ့ဆရာမနဲ့ဘလောက်လောက်အချိန်ကြာစကားပြောလိုက်ရလဲဘာတွေပြောလိုက်ရလဲအာကျမနဲ့အများကြီးတော့မပြောရပါဘူးว่าชื่อนี้เนี่ยเว้ยตัวชื่อนี้อ่ะตูเนี่ยตุ้ยผู้ก็ดูเสียไอ้หมู่ไล่ไปตัวเสียเนี่ยตุ้ยขึ้นตีผู้อะไรดีๆပြောတာပဲရှိတာဒီမှာဟိုเต็มบ่ปูผู้อาจารย์ยาแล้วပဲဒီမှာဟိုเต็มบ่ปูเนี่ยကလေးတွေนี่ก้าวเลยเดี๋ยวเราเยပြီးတော့ตู้จำมาอีกที่ไซผู้เยซีดีบาดูดีเลยอะไรเนี่ยมีพี่ๆจ้าบ่ตะเกลุบ่เนาะดีหมู่อ่ะเสียมาหม่อนลิ่นท้าตัวโหลမျိုးผิดมาละแกอูဆိုရင်เสียมานี่เนี่ยบาเนี่ยสะลงมั้ยเช่นบาสะลงผู้ရှိมั้ยเช่นကျမတို့ကဖိနေခံနေပဲလေသူတို့လုံးသမျှခံရမှာပဲဆိုတော့ဒါတငယ်ချင်းတွေအပေါင်းအသင်းတွေကိုလုံနေတဲ့ကျမတို့ရဲ့အရေးတော်ပုံကြီးဆက်ပြီးတော့လုံကြပါဒီလိုလုံမှာပဲကျမအမျိုးသားကိုပြန်လွတ်နိုင်တယ်လို့ကျမအထင်နေပေါ့သူတို့ကလူတစ်ယောက်ကိုဖမ်းပြီးတဲ့လူတွေရဲ့အခွင့်အရေးကိုမလေးစားတာဒီတစ်ယောက်တောင်မလေးစားရင်ကျန်တဲ့လူတွေလည်းလေးစားမှာမဟုတ်ဘူးလူခွင့်အရေးတွေကိုချိုးဖောက်နေမှာတော့ဒါတော့ကိုယ်တွေကသူတို့တွေကိုအပြစ်တိုင်းပြင်ထုတ်มาရမယ်လို့ပဲပြောချင်ပါတယ်ရှင်ဟုတ်ကဲ့ဆရာမโอเคအခုလိုဖန်းစီခံရတယ်ပေါ့နော်ဆရာဝန်တူဖန်းစီခံရတာ ਨੇ ပတ်သက်ပြီးတော့နာဆာကကောင်စီစစ်ကောင်စီကိုဘာပြောချင်တာရှိလဲအဆရာဝန်တူအခုဖန်းစီခံရတဲ့ဆရာဝန်တူရဲ့အမျိုးသမီးတူအနေနဲ့တော့လကောင်ပြည်သူလူထုအနေနဲ့တော့လကောင်ဆရာဝန်တူအနေနဲ့တော့လကောင်အနာသိန်းကောင်စီကိုပြောချင်တာကတော့ပြည်သူပြောလိုက်ရင်တော့ဗဇက်ကဟိုရုပ်မြင့်တန်ကြားရတယ်သူတို့ရဲ့ဒီနေရာတွေကနေပြောလိုက်လို့ရှိရင်တော့အပြည်သူတွေလိန်နေတာပဲလေပြည်သူတွေကသူတို့လိန်တာကိုသိပါတယ်ပြီးလို့ရှိရင်အဒီလိုချစ်လိုပါဆိုပြီးတော့အဲဆရာဝန်တွေပြန်လာပါလို့အဲ့လိုမျိုးတွေပြောတာတကယ်တမ်းတော့သူတို့ပြန်လာကြည့်ချင်တာမဟုတ်ရှင်သူတို့ခန်းနေတယ်ဆိုတော့အပြုံမှုကဆရာဝန်တွေကမလာနဲ့လို့ပြောနေတာပြည်သူတွေကိုဒုက္ခကိုရောက်စေချင်တာပါရှင်အဲ့တော့သူတို့ရဲ့စိတ်ဆန္ဒအတိုင်းနဲ့စိတ်ဆန္ဒရဲ့အကျိုးပေးတိုင်းနဲ့သူတို့တွေလည်းပြန်ပြီးဒုက္ခရောက်ပါသည်လို့ထူထောင်လိုက်ပါတယ်